ရှင်ကုန်ပြည်သက်ကြီးမင်္ဂလာပါရှင်ဒီနေ့မှာတော့မီလီယာတိုင်းနာရွေးရအစားအစာတွေကိုဘယ်လိုမျိုးတွေချက်ပြုတ်မလဲသူတို့ရဲ့အရသာတွေကဘယ်လိုမျိုးတွေထူးခြားမလဲဆိုတာကိုတွားရောက်လေ့လာမှာဖြစ်ပါတယ်အခုဆိုရင်တော့မီလီယာကရရွေးရအိမ်ကိုရောက်ရှိနေတာပဲဖြစ်ပါတယ်အဲ့တော့ဒီကရရွေးရအစားအစာတွေကိုသူတို့တွေကဘယ်လိုမျိုးတွေချက်ပြုတ်ကြမလဲပြီးတော့ဘယ်လိုအရသာတွေထူးခြားမှုရှိမလဲဆိုတာကိုမီလီနဲ့တူတူလိုက်ပါကြည့်ရှုကြဖို့ပြည်သက်ကြီးကိုဖိတ်ကွက်ပါတယ်ရှင်မင်္ဂလာပါညီမလေးရေမင်္ဂလာပါမရေအမလာမယ်ဆိုလို့မှညီမကကျက်ဆွန်တန်ဟင်းရေကိုချက်ဖို့ပြင်ဆင်နေပါတယ်ဟုတ်လားဟုတ်ဒါဆိုလို့ရှိရင်ဒီကျက်ဆွန်တန်ဟင်းညိုထဲမှာဘာတွေပါလဲမသိဘူးကျက်ဆွန်တန်ဟင်းရေထဲမှာဘာတွေပါလဲဆိုလို့ရှိရင်ကျက်သားစီနှနှွဲမက်ခါတီအမုတ်ပြီးတော့ဆာမြုပ်တီ6ပြီးတော့ဆွန်တန်ဟင်းကျက်သွန်ဖြူဂျင်းစပလင်ကျက်သွန်နီတွေပါဝင်ပါတယ်ဟာဒါဆိုလို့ရှိရင်ပါဝင်ပစ္စည်းတွေအများကြီးပဲပေါ့နော်ဟုတ်ပါတယ်ဒါဆိုလို့ရှင်စချက်လို့ရပါပြီညီမလေးချက်တော်မှဘေးနားနေထိုင်ကြည့်နေမယ်နော်ကျက်ဆွန်တန်အရင်ချက်မယ်ဆိုလို့ရှင်အရင်ဆုံးကျက်သားကိုစားနွန်းနွန်းနဲ့နေပြီးတော့မှနိုင်ဝဲလောက်ထားထားရပါမယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်စားနေနွန်းနွန်းနေမှပဲကြက်တာတွေကိုအဲစားအရတာတွေဝင်သွားမှမလို့အဲ့ဒါအကြောင်းနေပြီးမှထားလိုက်ရပါမယ်။အဲ့ကြောင့်ညီမအရင်ဆုံးစားနေနွန်းနွန်းကိုထည့်ပြီးတော့မှနှက်ပြီးထားထားပါမယ်။ဒါဆိုလို့ရှိရင်စားနေစနွန်းနေကိုအရင်ဆုံးအရင်ဆုံးနေပြီးတော့နေပြီးတော့ထားနှက်ထားမှာပေါ့နော်။ဒါဆိုရင်ညီမလေးချက်တာကိုကြည့်ပြီးတော့မှအိမ်မှာပြန်ပြီးတော့ဆက်စားလို့ရတယ်အဲ့လိုမျိုးနှက်ထားမှာသူကအသားတွေကိုဒီအစာအရာတွေဝင်တော့မှာတော့ဒါဆိုလို့ရှိရင်သူကဟင်းခက်မှုတွေပါတယ်မထည့်တော့ဘူးပေါ့အဲကျက်သားကတော့သူ့ရဲ့အရာတာကကိုကခြုံတဲ့အရာတာရှိတဲ့အတွက်ကြောင့်မလို့လေအဲကြောင့်ညီမတို့ကဟင်းခက်မှုတွေပါတယ်မတုံးဘူးပေါ့နော်ဩဟုတ်ပြီဟုတ်ပြီနှက်ထားတဲ့အချိန်မှာပြီးတဲ့ခါကျလို့ရှိရင်ဂျင်းနေကြက်တွန်ဖြူတွေစပလင်တွေကြက်တွန်နီတွေကိုနှုတ်နှုတ်ဆင်ပြီးတော့မှစုံနေထည့်ပြီးထောင်းမယ်ဒီဆော့တန်ဆိုတာကအချင်းတက်တော့ပါမယ်နော်ဟုတ်တယ်အချင်းအချင်းပဲသူကတော့မုံငင်း6ကိုမုံငင်း6နဲ့လှုပ်ထားတာပေါ့မုံငင်း6နဲ့လားဩဒါဆိုလို့ရှိရင်ဂျင်းရဲ့ကြက်တွန်ရဲ့အဖြူရဲ့အနီရဲ့စပလင်ရဲ့ကိုတစ်ခါတည်းစုံနေကိုရောပြီးတော့ထောင်းမှာပေါ့နော်ကျက်သွန်ဖြူတွေကျက်သွန်နီတွေကျင်းနေစပလင်တွေထည့်ထောင်ပြီးညက်ပြီးဆိုတော့အခုကငှုပ်ဒီ6ကိုထည့်ထောင်ပါမယ်။ဒါဆိုဒါမဲ့ငှုပ်ဒီကိုကြာတော့တော့အချောက်ဖြစ်တဲ့အတွက်ကြောင့်မလို့ညီမတို့ကညက်ချင်တယ်ဆိုတော့အရင်ဆုံးတော့ရေစိမ်းထားရတယ်ရပေါ့၄-၅မိနစ်လောက်ရေစိမ်းပြီးမှအဲ့ဟာမှထုတ်ပြီးမှထောင်းလိုက်ရအောင်။အခုကအကုန်လုံးထောင်းတာညက်ပြီးဆိုတော့ညီမက CO တည့်ပြီးတော့မှဆီတက်ပြီးချက်ပါမယ်။ဟုတ်တယ်ဘီဘီဆိုတော့စီထဲပါမယ်သူကစီတက်လဲဆိုတော့စီကတော့အများကြီးတော့မလိုဘူးပေါ့နော်စီနည်းနည်းပဲပေါ့ဟုတ်တယ်စီကနည်းနည်းမကြောက်ဘူးလားတော့လေအဲ့လိုမျိုးမြေဦးနဲ့ချက်တဲ့ဟင်းတွေကအရင်စားကောင်းနေတဲ့ဟုတ်တယ်စီပူလာပြီဆိုတော့စစောထားထားတဲ့ဟာလေးကိုအကုန်လုံးထည့်ပြီးတော့မှစီတက်မယ်ပေါ့နော်စီတန်းတဲ့ခါကျရင်မင်းစနုံးထည့်ပြီးတော့မက်ခါတီအမုံမှာတစ်ခါလည်းထည့်ပြီးတော့မှစီတန်းရတာပါကောင်းလုံးထည့်ပြီးဆိုတော့ကြက်ပါထည့်ပါမယ်စီတက်ပြီးဆိုတော့ရေထည့်ပြီးတော့မှကြက်သားကိုကြက်သားနူးတဲ့အထိပြုတ်ထားရမယ်ပေါ့နော်ခုဆိုရင်ပြုတ်ထားတဲ့ကြက်တာလည်းနူးနေတော့ပါပြီခဏလောက်ဖွင့်ကြည့်ရမှာပေါ့နော်
ั่นนี่อ่ะเนาะยังถั่วไปแล้วดิอ้าดิม้วยนี่นี่ฮะเจตานุมีဆိုတော့ซนทางကိုပပပပလေးလီးပြီးတော့มาထည့်ပါမယ်ซนทางကကြတော့လေ तू อ่ะအချင်းအရတာရှိတဲ့အတွက်ကြောင့်မလို့အများကြီးထည့်ဆရာမလို့ဘောเนาะနည်းထည့်တာနဲ့ချင်းနည်းထည့်တာနဲ့ချင်းတာซอนทางอ่ะ6ซอรอเลยแท้ไล่တော့ดูซอนทางนี่ปั่วลาออเนเนขณะนี้တော့ส่องยาเลยทีมาแล้วหัวงะปะยีดิบายไม่แท้တော့อูเนาะงะปะยีดิอ่ะไม่ต้องนะต้องน่ะอ๋อดิซ่า2မျိုးเว้ยบ่เดซ่า2မျိုးซะยังแท้ไปปีซอรอมีជីๆมาบ่เนาะดิแบบมาတော့ยังเอาซ่าจินนี่พี่เนาะอนั่นนี่ยาพี่แล้วตีนี่อยู่นี่ချင်းချင်းစက်စက်လေးနဲ့ကောင်းတယ်နော်စားတော့နည်းနည်းလိုတာပေါ့နော်စားထက်ဖြည့်ရလေးထက်ဖြည့်ဟုတ်ကဲ့အားဆိုလို့ရှိရင်ချက်သားရဲ့အရာသားတွေကလည်းဒီအရေးထဲမှာအကုန်လုံးပါသွားပြီဟုတ်တယ်ပါပြီနော်ခုဆိုရင်ကြက်ဆွန်ဆိုင်ကြီးလည်းကြက်ပါပြီအမရေးမိကြည့်ပါဦးမိကျင်နေတာကြာပြီအနှံ့လေးကလည်းမွေးနေတာပဲချင်းပြုံးပြုံးလေးနဲ့ရှူရှဲပဲ